သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှတင်ဆက်ပေးမယ့်သတင်းကောင်းများကတော့မြန်မာတရုတ်နယ်ဆက်ရွှေလီမြို့ကျွန်းသစ်များထားရနေရာမှာမီးလောင်မှုဖြစ်ပွားခဲ့ကြောင်းနဲ့ယခုနှစ်ဆန်းပိုင်းကာလမှာစစ်ကောင်စီတပ်စခန်း44ခုကိုသိမ်းပိုက်နိုင်ခဲ့ပြီးလေတပ်စခန်းလနဲ့ဆက်ယုံဌာနချုပ်စခန်းများကိုတိုက်ခိုက်နိုင်ခဲ့ဟု NUG ကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းရယ်ဟာခါထန်တလန်နေဆက်တိမဲလွင်မြင်ရှိစစ်တပ်စခန်းနှစ်ခုကိုသိမ်းပိုက်ရရှိပြီးစစ်တပ်ဘက်မှထိခိုက်သေးဆုံးသူများပြားကလနဲ့များပါသိမ်းဆဲရမိကြောင်းသတင်းကောင်းများနဲ့အတူမဆားရတဲ့အမဲတဲနဲ့ပတ်ဆိုသလို၎င်းတို့အုပ်ချုပ်မရတဲ့နေမြေတွေကိုသွေးယူသွေးတန်းနဲ့မဲမဲမြင်ရလိုက်ရန်နေတဲ့အခြေအနေဖြစ်နေပြီဖြစ်ကြောင်းကိုစင်တော်နိုင်နဲ့မပန်ဆဲလိုကွန်မင်းမော်ကွန်တို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်ရှမ်းပြည်မှာတဆင့်တင်ပို့သည့်ကျွန်းသစ်များထားရှိရာမြမတရုတ်နယ်စပ်ရွှေလီမြို့ရှိကျွန်းသစ်များထားရှိသည့်နေရာတွင်မီးလောင်မှုဖြစ်ပွားခဲ့ရာတရုတ်ငွေယွမ်ဘီလီယံထက်မနည်းဆုံးရှုံးမှုရှိကြောင်းသိရပါရယ်။ဧပြီလ25ရက်နေ့ညနေပိုင်း4နာရီမှစတင်ကညသကောင်အချိန်အထိမီးလောင်မှုဖြစ်ပွားခဲ့ကြောင်းသိရပါရယ်။အများဆုံးကတော့ကျွန်းသစ်ပေါ့နော်။တခြားအစ်တွေလည်းပါသေးတယ်အခုတော့အားလုံးမီးတဲ့ပါသွားပြီသကောင်ရံအချိန်မှမီးငိမ့်နိုင်ကြတာလေဆုံးရှုံးမှုမှလည်းရွံငွေသိမ်းပေါင်းတောင်းနဲ့ချီတယ်လို့ဖြစ်စဉ်ကိုသိရှိသူအမျိုးသားတအူးကရှမ်းသံတော်စင်ကိုပြောပါရယ်မီးလောင်ပျက်စီးရသည့်ကျွန်းသစ်များထားသည့်နေရာသည်ရှမ်းပြည်မှာအများဆုံးတင်ပို့ရောင်းချသည့်သစ်များဖြစ်နေပြီးကိုဗစ် -19 မတိုင်ခင်ကနှစ်ပေါင်း၈နှစ်နီးပါးရှိကြောင်းလည်းသိရပါရယ်သစ္စာဝန်လည်းတော်တော်ကိုကျဲပါရယ်မီးလောင်တဲ့အချိန်မှာတရုတ်ဘက်ကမီးတပ်ကားတွေလည်းလာကူပြီးငိမ့်ပါတယ်။ဒါပေမဲ့တစ်တော်တော်များများကနှစ်အကြာကြီးထားတာတော့ခြောက်ပြီးမီးတအားကူးလွယ်တာလေ။တော်တော်နဲ့မငိမ့်နိုင်ခဲ့ဘူးလို့အထက်ပါပုဂ္ဂိုလ်ကပဲစက်ပြောပါရယ်။လက်ရှိတွင်မီးငိမ့်တတ်နိုင်ခဲ့တော့လေတစ်များအလုံးပြာကျသွားကြောင်းသိရပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးတော်လှန်ပြည်သူတို့မှလည်းလမ်းမီးတာကောနေစမ်းမှုပို့ကြိုက်အကုန်ကြွားစမ်းကွာ။စကားစဝင်ငွေကောင်ပိုင်လိုင်းကျန်နေသေးတယ်ဆိုပြီးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်။နောက်ထပ်ထမှန်သိရှိရတဲ့သတင်းအရ2023ခုနှစ်ဇန်နဝါရီလ17ရက်နေ့မှစတင်၍ဧပြီလ26ရက်နေ့အထိအကြမ်းဖက်စစ်တပ်စခန်း44ခုကိုသိမ်းပိုက်နိုင်ခဲ့ပြီးလေတပ်စခန်းလက်နက်စက်ရုံဌာနချုပ်စခန်းများကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်း NUG ကာကွယ်ဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။2023ခုနှစ်မှစ၍ဖြူဟာမြောက်စစ်ရေးလှုပ်ရှားမှုများနိုင်ငံအနှံ့ဖော်ဆောင်လျက်ရှိရာဇန်နဝါရီလ1ရက်နေ့မှဧပြီလ26ရက်နေ့အထိအကြမ်းဖက်စစ်တပ်စခန်း44ခုကိုသိမ်းပိုက်နိုင်ခဲ့ကြောင်းလေတပ်စခန်း6ခုလက်နက်စက်ရုံ9ခုအကြမ်းဖက်စစ်တပ်ဌာနချုပ်စခန်း11ခုကိုတိုက်ခိုက်နိုင်ခဲ့ကြောင်းသိရပါတယ်။ဆရာနာရှင်ဤကုံ2023ဆိုသည့်ကြွေးကြော်သံနဲ့အညီစနေတကြစီမံညှိနှိုင်းပြင်ဆင်ကတိုက်ပွဲခေါ်ခဲ့ခြင်းဖြစ်ပြီးတော်လိုင်းအရှိန်ဟုန်ပြင်းပြင်းနဲ့မောင်းနှင်နေကြောင်းအကြမ်းဖက်စစ်တပ်ကပြည်သူအုပ်ရင်စည်းစိမ်များအသက်ခံနာများကိုဖျက်ဆီးနေပြီးအကြမ်းဖက်ဆင်အာနာရှင်လက်အောက်မှယုံထွက်ကြမိပြည်သူတို့၏တန်အိတ်ထံသည်ရင်းရိုင်သွားတော်မူမဟုတ်ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ချက်မှဖော်ပြထားပါသည်။အသက်တွေရင်းပြီးတိုက်ပွဲတွေအဆက်မပြတ်လှုပ်ဆောင်နေပြီးမို့ပြည်သူတရလုံးစည်းစည်းလုံးလုံးညီညီညွတ်ညွတ်ပူးပေါင်းကူညီပေးဖို့အထူးတောင်းဆိုအပ်ပါတယ်လို့ငင်းချန်ခိုင်တရင်အမှတ်3ရဲဘော်တို့ကလည်းပြောဆိုထားပါသည်။အခုကဲ့သို့တော်လိုင်းခွန်အားဖြည့်ပေးသည့်နေရာတွင် EOD program များမှအထူးအရေးပါပြီးအားဖြည့်ပါဝင်တော်လန်ကြသောပြည်သူတိုင်းကိုလေးစားစွာဥညွတ်ရင်လက်ရှိဖော်ဆောင်နေသော Spring Air Control ကိုစူးစမ်းဝယ်ယူကတော်လန်ဘန်နာဖြည့်ဆည်းပေးကြပါရန်ထပ်မံတိုက်တွန်းလိုကြောင်း NUG ကာကွယ်ဝင်ကြီးဌာနကထုတ်ပြန်ထားပါသည်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရချင်းပြည်နယ်ဟာခါထန်တလန်မြို့နယ်အစက်တိမဲလွင်ပြင်ရှိစစ်တပ်စခန်းနှစ်ခုကိုသိမ်းပိုက်ရရှိခဲ့ပြီးစစ်တပ်ဘက်မှထိခိုက်သေးဆုံးသူများပြားကြောင်းဒေသတွင်းသတင်းအရင်းမြစ်ဖြစ်သည့်တချင်းချာနယ်မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါရယ်ဧပြီလ26ရက်နေ့ညနေ4နာရီခန့်တွင်ဟာခါထန်တလန်မြို့အဆက်တိမဲလွင်ပြင်ရှိအကြမ်းဖက်စစ်တပ်တပ်ဆွဲထားသောစခန်းကုန်3ခုကို CNA နဲ့ CDF ပူးပေါင်းတပ်ဖွဲ့များကတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးတောင်ကုန်းနှစ်ခုကိုသိမ်းပိုက်ရရှိခဲ့ကြောင်းသိရပါတယ်။တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ဘက်မှထိခိုက်သေးဆုံးသူများပြားခဲ့ကြောင်းထို့အပြင်လက်နက်ကြီးလက်နက်ငယ်များတိုးလောင်ထားသောအိမ်များကိုလည်းတော်လှန်အင်အားစုများကသိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။စစ်တပ်ဘက်ကထိခိုက်သေးဆုံးမှုများတယ်လို့ပဲသိရသေးတယ်။
အရေးအတော်မသိရသေးဘူးလို့တချင်းချာနယ်မှာတာဝန်ရှိသူတို့ကပြောဆိုပါရယ်။အဆိုပါတိုက်ပွဲအတွင်း CNA ရဲ့ဘော်စလိုင်းချုံစမစ်ကြာဆုံးခဲ့ကြောင်းသိရပါရယ်။အဲဒီနောက်ကိုစင်တော်နိုင်မှလည်းတိုးတက်လာတဲ့ຫນွေဦးတော်လှန်ရေးနဲ့ပတ်သက်ပြီးအခုလိုအချက်ကျကျပြောဆိုထားပါရယ်။ຫນွေဦးတော်လှန်ရေးရဲ့တိုးတက်မှုကိုဒီမြေပုံတစ်ခုကိုနှိုင်းရှင်ကြည့်ရင်ရှင်းရှင်းလင်းလင်းမြင်နိုင်တယ်။ပထမပုံကမင်းအောင်လှိုင်အာနာမလူခင်ကအခြေအနေတနိုင်ငံလုံးမှာကချင်ရှမ်းမြောက်ရခိုင်မြောက်ပိုင်းလောက်မှာပဲအကြမ်းဖက်စစ်တပ်ရဲ့နယ်မြေစိုးမိုးမှုကိုကန့်သတ်နိုင်တဲ့အခြေအနေရှိခဲ့တယ်။ကျန်တဲ့ပြည်နယ်တွေနဲ့ဗမာတွေအများစုနေထိုင်ရာတိုင်းဒေသကြီးတွေကိုအပြည့်အဝစိုးမိုးနိုင်ခဲ့တယ်။အခုလက်ရှိအနေအထားမှာတော့မင်းအောင်လှိုင်ရဲ့အကြမ်းဖက်စစ်တပ်ဟာရန်ကုန်၊ဧရာဝတီ၊ပဲခူးအနောက်ခြမ်းနဲ့မန္တလေးတဝက်လောက်ပဲနယ်မြေစိုးမိုးနိုင်တော့တယ်။ထားတော်အုပ်ချုပ်ရေးကိုအကြီးအကျယ်နှောက်ယှက်နေတဲ့ UGR ရဲ့လှုပ်ရှားမှုတွေကိုမထိန်းချုပ်နိုင်ပါဘူး။မြောက်ပိုင်းမှာ KIA အနောက်ပိုင်းမှာ AA ရှမ်းမြောက်မှာ TNL နဲ့ကရင်နီမှာ KNDF KA မွန်ကရင်တနင်္သာရီမှာ KNU စတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာပြည်မကလာတဲ့ PDF တွေကိုလေ့ကျင့်ပေးပြီးသူတို့နဲ့အတူတိုက်ပွဲဝင်နေကြတယ်။ပိုပြီးထူးခြားတာကနှစ်ပေါင်းများစွာအကြမ်းဖက်စစ်တပ်ကအခိုင်အမာခြေကုပ်ယူထားတဲ့စကိုင်းမကွေးစားတဲ့ဒေသတွေမှာပြည်သူတွေဟာတော်လှန်ရေးမှာတက်ကြွစွာပါဝင်လာတာပဲဖြစ်တယ်။ဒီဒေသတွေဟာရခင်ကအကြမ်းဖက်စစ်တပ်ရဲ့အဓိကစစ်အင်အားစုဆောင်ရာနယ်မြေတွေဖြစ်သလိုလက်နက်ထုတ်လို့ရေးစက်ရုံတွေအများစုတည်ရှိရာနေရာလည်းဖြစ်တယ်။ဒါကြောင့်အညာရဲ့တော်လှန်ရေးဟာစစ်ကောင်စီအတွက်အကြီးမားဆုံးထိုးနှက်ချက်ဖြစ်တယ်။လက်တလောမှာအကြမ်းဖက်စစ်တပ်ဟာအညာကတော်လှန်ရေးကိုအရက်ဆက်ဆုံးအပြင်းထန်ဆုံးနှီးလန်းတွေနဲ့နှိမ်နင်းနေတယ်ဒေသခံတွေကိုအခွင့်အရေးနဲ့မလုံးတွေပေးပြီးပြူရီအဖြစ်နဲ့အင်အားစုဆောင်နေသလိုတော်လှန်ရေးအားပေးနေတဲ့ကြေးရွာတွေမှာအကြောင်းမဲ့နှိပ်စက်တပ်ဖြတ်တာတွေမီးရှို့ဖျက်ဆီးတာတွေကိုတောက်လျှောက်လုပ်နေတယ်။ဒါပေမဲ့အဲ့ဒီလုပ်ရက်တွေဟာဒေသခံတွေရဲ့အမုန်းတရားကိုပို့ပို့ပြီးတော့လောင်စာထိုးပေးသလိုဖြစ်နေလို့ပို့ပြီးပြင်းပြင်းထန်ထန်တုံ့ပြန်လာကြတာကိုလည်းတွေ့ရတယ်။စစ်ကောင်စီဟာနယ်မြေတွေကိုတစ်ခုပြီးတစ်ခုဆုံးရှုံးနေပေမဲ့အဲ့ဒီနယ်မြေတွေကို NUG ကကောင်းကောင်းအုပ်ချုပ်လို့မရအောင်အမျိုးမျိုးအနှောက်အယှက်ပေးနေတော့မယ်။မစားရတဲ့အမဲတဲနဲ့ပတ်ဆိုသလိုမျိုးသူတို့အုပ်ချုပ်လို့မရတဲ့နယ်မြေတွေကိုတခုမှအကောင်းမကျန်အောင်လိုက်ဖျက်ဆီးနေတာ။ PDF တွေကမဆိုင်တဲ့အရက်သားတွေကိုရံမပြုတ်ပင်မဲ့သူတို့ကတော့ပြည်သူတိုင်းကိုရန်သူလို့သဘောထားပြီးသွေးယူသွေးတန်းနဲ့မဲမဲမြင်ရလိုက်ရန်နေတဲ့အခြေအနေဖြစ်နေပြီလို့ပဲမြင်မိတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ထို့နောက်မပန်စဲလို့တယောက်ကတော့ယမန်နေ့ညကပိုင်းတကွန်တင်ထားတဲ့ post နဲ့ပတ်သက်ပြီးသူထင်ထားခဲ့သလိုမဟုတ်တော့ပဲအရန်ကိုအံ့ဩသွားမိကြောင်းအခုလိုထပ်မံရေးသားဖော်ပြလာပါတယ်။ပိုင်းတကွန်နဲ့ပတ်သက်ပြီးမနေ့က post မတိုင်ခင်အထိတခြားသူတွေနဲ့အမြင်မတူခဲ့ဘူး။မှန်တာပြောတော်လှန်ရေးအောင်ပါစေရဲ့မနေ့က post မတိုင်ခင်အထိကိုကပိုင်းတကွန်ကိုဆဲတဲ့အထဲမပါသလို brand ambassador ဖြစ်အောင်တွန်းအားပေးတဲ့ကိစ္စတွေမှာဝင်မပါတဲ့အပြင်မလို့ဖို့အောင်ပြောလို့ရတဲ့သူတွေကိုပြောခဲ့တားခဲ့သေးတယ်။ကိုစရိုက်ကျုံလာတာဘောမစစ်စစ်ယုံလေးနဲ့ကိုအနေအစားချောင်မို့တော်လှန်ရေးကိုပုတ်ခတ်တဲ့ဟိုးနှက်ကောင်ပဲအရန်ကို normalize လုပ်နေတော့ကတခါသတိပေးသလိုရေးခဲ့သေးတယ်အဲ့ဒီအထဲမှာလည်းပြင်းပြင်းထန်ထန်ဝေဖန်တဲ့အစကားမျိုးမတုံးခဲ့ဘူးပိုင်တကုံကို G-Fat တို့ Flow Rose တို့လိုကိုကျိုးစီးပွားအတွက်ဘောပြန်မသူတွေနဲ့တဒန်းနဲ့မမြင်သလိုဂယုဏတတ်တဲ့အထဲမှာပါတယ်ဘာလို့လဲဆိုတော့ကို့မှာကြားတဲ့သတင်းတွေရှိထားလို့ဖိအားပေးခံရတဲ့ကိစ္စတွေထုတ်ပြောလို့မရတော့ကိစ္စတွေကြားထားတာကရှိတယ်။ဒါကြောင့်သူ့ဘက်ကကာကွယ်သလိုမရေးခဲ့ပေမဲ့ရေးခွင့်လည်းမရခဲ့ပေမဲ့ဖိနှိပ်တိုက်ခိုက်တဲ့အထဲတော့မပါအောင်နေတယ်။သူ့ပြည်သူ့ဘက်ကရက်ခဲ့တယ်အဖမ်းခံရတယ်ပြန်ထွက်လာတယ်။သူ့စီကဘာကုန်းမှထပ်မျော်လင့်မထားခဲ့ဘူး။ဒီလောက်ဆိုရင်လုံလောက်ပြီလို့မြင်ခဲ့တယ်။ဒါအပြင်စကားစကားသူ့လိုစန့်ကျင်တဲ့သူတယောက်ကိုအစဲခံရမယ့်ကိစ္စတိုင်းမှာတမင်ထုတ်သုံးနေတယ်လို့လည်းယုံကြည်ထားတာလည်းပါပါတယ်။ပိုင်တကွန်ကိုဘာလို့မပြောတာလဲ။ချောလို့လားဆိုပြီးကိုကိုနှာဘူးဆက်သွင်းပြီးလာပြောဆိုနေတာတွေတောင်မှကြုံရတယ်။ဒီလိုအကြောင်းအရာတွေကြောင့်မပြောခဲ့တာ။ဒါဆိုရင်ကာကွယ်ပေးသင့်တာပေါ့လို့ပြောရင်လေကိုဝင်ရေးကမှပို့ပြီးဖိနှိပ်ခံရတာမျိုးဖြစ်မှာဆိုလို့မပြောခဲ့တာ။ဒါပေမဲ့ဒီလိုဖိအားတွေကပိုင်တကွန်တယောက်တည်းကြုံနေရတာမဟုတ်ဘူးနော်။တခြားသူ့လိုအခြေအနေတွေလည်းကြုံနေရတာပဲ။ဒါပေမဲ့ကိုကိုဂိယူနာတတာသည်ပြည်သူကိုရန်ဆွဲငေါငေါနဲ့ပြန်ရန်တွေ့တဲ့အချက်ကြောင့်ပဲအဲ့ဒီတစ်ချက်သေးကြောင့်ပဲသူတင်လိုက်တဲ့ post ကိုတွေ့လိုက်တော့အရန်လဲအံ့ဩသလိုကိုရဲ့တခုတည်းသောအချက်သည်လဲဂိမ်းသွားရောပြည်သူကိုခမားတို့ချင်းထပ်ပြီးကိုက်နေတဲ့ဆိုတဲ့အထိတုံးသွားတာတကယ်ကြီးအံ့ဩပါတယ်ပြီးတော့မြမလူမျိုးတွေအထင်သေးခံနေရတာ
ဖာညာဆိုတာတွေအထိဆွဲခေါ်ချသွားတာအတော်စိတ်မကောင်းဖြစ်တယ်။ပိုင်းတကောအနေနဲ့ကိုက်နေတယ်လို့အလုံးကိုခွေးနဲ့နှိုင်းတာမျိုးမရေးခင်ဆဲနေကြသူတွေရဲ့အခြားတစ်ဖက်မှာအခက်အခဲတွေရှင်းပြလို့မရတာတွေကိုကြိမ်နားလည်ပေးနေတဲ့သူတွေရှိတယ်ဆိုတာကိုလည်းထည့်တွေးခဲ့တဲ့နဲ့ပိုင်းလေးမှားနေအောင်မှန်နေဆိုတော့နှာတကြောနဲ့ဇွတ်မှန်နေတဲ့ဆော့ဘောဖန်တွေလောက်နဲ့မตายရပဲအခြေအနေတွေကိုခြုံငုံသုံးသပ်ပြီးထုတ်ဖော်မကနိုင်ပေမဲ့နားလည်ပေးတဲ့သူတွေရှိမယ်လို့တော့တွေးခဲ့တဲ့နဲ့ခမားတို့ကိုဆဲခွင့်ပေးထားတယ်စိတ်မကွက်ခဲ့ဘူးဆိုသလိုမျိုးနင်းကိုလည်းစိတ်မကွက်ပဲနဲ့နားလည်ပေးခဲ့တဲ့သူတွေရှိနေခဲ့တဲ့ဆိုတာမျိုးရောမတွေးခဲ့ဘူးလားပြီးတော့ခမားတို့ဆဲနေလို့ကျွန်တော်ကဘာမှဖြစ်မသွားဘူးဂယုမဆိုင်ဘူးဆိုတာမျိုးသိလိုက်ရတော့အစကဩစိတ်ထိခိုက်မှာပဲလို့တွေးမိတဲ့အတွေ့ကိုလည်းတွေးပေးစရာမလိုတော့ဘူးပေါ့တော်ပါပြီစိတ်ထဲကငါတို့လူအဖြစ်ရှိနေပါသေးတယ်ဆိုတဲ့အတွေ့ကိုလည်းမေ့လိုက်ပါပြီဒီလိုပါပဲဒီကာလမှာဒီလိုပါပဲဒါမျိုးတွေကကြုံရမှာပါပဲတိတ်တဆိတ်နားလည်ပေးနေတဲ့သူတွေကိုတော့တွန်းထောက်လိုက်တယ်လို့ပဲသဘောထားလိုက်ပါတယ်ဒီလိုပါပဲကြုံရမှာပါပဲဆိုပြီးပြောဆိုကကိုမင်းမော်ကောမှလည်းညင်းညူထွက်ပြေးတစ္ဆာဖောက်ခဲ့သူများအစားထပ်ပြီးထပ်ပြီးပို့စူးစားနေမယ်ဘလို့အခြေအနေဖြစ်ပါစေဆက်လုံနေမယ်ပြည်သူများနဲ့အတူတကွပါဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလောအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လိုင်းအေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်